YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကိုမျိုးပြင်ရလာရဲဆိုတာတော့သိကြပါတယ်ဒါမဲ့ခုလိုမျိုးပြန်ပြီးဆုံတွေ့ရလိမ့်မယ်လို့တော့ထင်မထားမိဘူးငါလိုအသေးကွယ်တော်ရကြီးတယောက်ကိုဒီလိုနေရဒီလိုအခြေမျိုးမှာမင်းမထင်မှတ်ပဲတွေ့လဲရတော့အကျဉ်းနဲ့ကြီးကျဉ်းနဲ့ပြီးပျော်ရွှင်သွားတယ်ဆိုပါစို့ကိုကိုမှားသွားပြီဒီနေရာအနည်းအတွက်ပျော်ရွှင်မှုတစုံတစရာမှမရှိတဲ့နေရာပါကူဒီနေရာအနည်းတစ်ယောက်ထဲလာပြီးတော့ခဏခဏငိုကြွေးခဲ့ရတာပါအာနာနာနဲ့ပဲယုံကြည်လိုက်ပါမယ်နေကြည့်ဒါမင်းကတခုလောက်မေးချင်တယ်ငိုခဲ့တယ်ဆိုတော့မင်းရဲ့မျက်ရည်တွေကဘသူ့အတွက်မှန်တိုင်းရှင်းပြလို့哦။ဘာအကျိုးရှိတော့မှလဲကိုကိုရဲ့။မှန်တရားဆိုတာရှင်းပြမှသိရမယ့်အရာမျိုးမဟုတ်ဘူးလေ။တနေ့နေ့တစ်ချိန်ချင်းကြာရင်တော့ကိုကိုသိချင်လဲသိသွားနိုင်ပါတယ်။ဒါမှမဟုတ်ကိုကိုဘယ်တော့မှမသိဘဲနဲ့လေ။တိတ်ဆုံးသွားတဲ့အထိကိုကိုနဲ့အမုန်းကြီးမုန်းသွားနိုင်ပါတယ်။မင်းနဲ့ပတ်သက်တဲ့အမှန်တရားဆိုတာငါလုံခဲ့တဲ့3နှစ်လောက်ကလေးကတိထားပြီလို့ထင်တာပဲနှိမ့်ခင်ခင်ကိုကိုအဲ့လိုမျိုးရှုံလို့ရှင်ကိုကိုစိတ်ချမ်းသာတယ်မလားအဲ့လိုမျိုးပဲစက်ယုံထားလိုက်ပေါ့နှိမ့်ခင်ခင်ငါအဲ့လိုယုံထားလိုက်ရတဲ့အတွက်ဘလောက်ထိနာကျင်ခဲ့ရလဲဆိုတော့မသိဘူးအမေတခုတော့ရှိပါရဲ့။ငါစိတ်ချမ်းသာဖို့အတွက်မင်းကိုဆက်ချစ်နေရအောင်မယ်ဆိုတာပဲ။ကို့နာချင်ရောပြန်လုခဲ့မိရဆိုလို့ရှိရင်တေကိုခွလို့ပေးပါကို။တေတော့ရမယ်။
မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒီနေ့ဒီနေရာကိုမပါလာလို့တာ။ငါ့ကိုတတိယလို့ဆိုတဲ့အဖြစ်မျိုးတည်းပိုကောင်းတဲ့အဖြစ်တခုခုမင်းမှရှိလိမ့်မယ်ထင်တယ်။လွန်ခဲ့တဲ့3နှစ်အတွင်းမင်းဘာတွေလုပ်ခဲ့တယ်။ဘာတွေဖြစ်ခဲ့တယ်ဆိုတာငါမသိချင်ဘူး။ဒီနေ့ဒီကိုဘာလာလို့တာလည်းပဲမသိချင်ဘူး။ငါနှုတ်ဆက်တာ။ဘာ?ဆက်တာပါကူဒီနေရာလေးကိုမျက်နှာဆုံးနေနဲ့လာနှုတ်ဆက်တာပါအနှက်ဖြတ်ဆိုလို့ရှင်နေဒီမျိုးကနေအပြီးထွက်သွားရတော့မှာအနှက်ဖြတ်နှစ်လက်ထရတော့မယ်လက်ထပ်ပြီးလို့ရှင်သူ့နောက်ကိုနေပြီးလိုက်သွားရတော့မှာကိုမင်းမင်းပြန်လက်ထပ်မယ်ဆိုတာကိုမသိဘူးလားငါဘယ်လိုလုပ်ပြီးသိရမှာလဲကိုဒီမျိုးကိုပြန်လာဒီကိစ္စကိုသိလို့ပြန်လာတယ်ပဲနှိမ့်ပြန်နေတာတို့ကိုကိုမပြောပြကြဘူးပေါ့ခုချိန်နှိတို့ကိုကိုညာထားချတော့မှာပဲငါ့ကိုဘယ်သူမှမညာဘူးညာနေတာမင်းတခြားယောက်ျားတယောက်နဲ့လက်ထပ်တော့မယ်မိန်းမတယောက်ကငါ့ကိုချစ်နေသေးတယ်လို့မထပ်ပြီးလိန်ညာလိုက်စမ်းပါဦးအငိုးပါလေနိကိမင်းငိုးမနေစမ်းပါနဲ့မင်းကရှုံးနေတဲ့သူတယောက်မဟုတ်ပါအနိုင်ရလိုက်တဲ့သူအော်ဒီမှာအလဲလဲအကွဲအကွဲရှုံးနေခဲ့တဲ့တော့ကဆိုတဲ့အကောင်ကြီးသွေးပြက်နေတဲ့မျက်နှာမင်းသိစရာကြည့်လိုက်စမ်းပါဦးမင်းငါတိတိကျကျယူဝန်ခံလိုက်အောင်မင်းငါ့ကိုမာယာတွေနဲ့ဘလောက်ပဲလိန်ညာခဲ့လိန်ညာခဲ့ကုန်ခဲ့တဲ့3နှစ်လုံးလုံးမင်းကိုချစ်မြတ်နိုးခြင်းနေနဲ့ငါဘလို့ရှုံးနေသွားနေထိုင်ခဲ့ရတယ်ဆိုတာမင်းသိရလားခုမှပဲငါဘလောက်ထိရှုံးနိုင်သွားခဲ့တယ်ဒီနေ့မှပဲကောက်ကိုငါပြန်သိလိုက်ရတော့တယ်ဟေးလေငါ့ကိုမချစ်တဲ့မိန်းမတစ်ယောက်ကပါရှင်နေကနင်းနေနေနဲ့ချစ်နေခဲ့မိတာကိုအချစ်ဆိုတာပြိုင်ပွဲတစ်ပွဲမဟုတ်ပါဘူးပြိုင်ပွဲတစ်ခုဆိုရင်တော့မှတယောက်ကနိုင်တယောက်ကရှုံးတယ်ပြိုင်ပွဲမျိုးမဟုတ်ဘူးနှစ်ယောက်စလုံးမနိုင်နှစ်ယောက်စလုံးရှုံးတဲ့ပွဲမျိုးပါခုချိန်မှာကိုကိုကမနိုင်ခဲ့ဘူးဆိုလို့ရှိရင်နှစ်လည်းဘယ်တော့မှမနိုင်ခဲ့ပါဘူးကိုကိုရဲ့နိုင်တဲ့လူတယောက်ရှိတယ်အဲ့လူကဒီပွဲမှာတိတိကျကျကြီးကိုအနိုင်ရတယ်အဲ့လူကဘာတူလဲဆိုတော့မင်းနဲ့လက်ထပ်ခွင့်ရသွားတဲ့လူပဲကျမနဲ့လက်ထပ်ခွင့်ရှာတဲ့လူကဒီလောကကြီးမှာအရှုံးဆုံးလူပါကိုကို
ကျမတို့ရဲ့ဖြောပြမှုအစီအစဉ်ကိုခိတရနာခွင့်ပြုပါရှင်။အားလုံးကျေးဇူးတင်ပါတယ်။ဘယ်နဲ့လဲ။ရန်ကုန်မှာကြောင်းတော့တက်နေရဆရာဦး။တွေ့တယ်မလား။ငါတို့ရဲ့တောင်ပေါ်မြို့လေးလေးမင်းတို့ရန်ကုန်မြို့နဲ့အပြာရင်နေလန်းကလားတိုးတက်နေတာ။ရတော့ကခုနအလန်းစရာလေးကလမ်းနေမှာ။ဟုတ်တယ်ပါလေ။တချင်းဆိုတာလေးတော့တယ်။ဒီငါတို့ပြောပြောနေတဲ့အလန်းခေကနှင်းခေကလားပူပေါ့ကွာ။ဒီမျိုးမှာတော့မြုပ်ချက်ပြင်းတဲ့နှိမ့်ခင်ကတော့ဒုက္ခရောက်နေကြောက်ကြတယ်အများကြီးပဲ။ဟဲ့ဟာ။အဲ့ဒါတော့နည်းနည်းများသွားပြီ။ဟုတ်။များမများမင်းကိုယ်တိုင်တည်းရောမြို့ကြီးရောက်တုန်းလေးတပွဲတလန့်အေးဆန်းနေတယ်လက်တယ်ဆန်းကြည့်ပါ။ဟုတ်တယ်ပါ။မင်းရုပ်မင်းရဲ့မင်းရဲ့ချင်းမျိုးနဲ့ဆိုရင်နှင်းနှင်းတတလေးလက်ညိုးလေးကိုွေးလိုက်တာနဲ့ပြုတ်ကြလာမှာသေကြတယ်ကွာ။ခုရရှင်နော်။ကောင်မလေးရဲ့လူတိုင်းကိုကတ်ခဏတော့။ကောင်နေကြီးပဲရွေးကြတယ်။ဟုတ်ပါဘူး။ဝါသနာရတချင်းဆိုပြီးအသက်မွေးဝမ်းကြောင်းနေတယ်မင်းကလေးတည်းရောက်ဘူး။အဲ့လိုမျိုးပူချိုးမြချိုးလဲလို့ဆိုပဲပြောတာတော့မကောင်းတင်နေကွာမင်းကပြောတာတော့နည်းသေးတယ်ရာဒီမျိုးမှာ तू ယူထုတ်ထားလို့ဒုက္ခရောက်နေရောက်ကြတယ်တပုံကြီးပဲကွာမင်းကဥမာပြရင်တော့ပိုကောင်းပါကွာဒီကောင်နာမည်ကစောစောတဲ့နင်းခင်ငယ်ရဲ့အပြင်းစားမာယာရဲ့ကြားမှာနင်းမြုပ်ခဲ့ရကောင်းပါကွာကြောင်းလေဒုတိယနေ့နဲ့ထွက်လိုက်ရမာစီးပွားရေးမှလည်းမလုပ်တနေ့တနေ့ဒီဆိုင်ုံလာပြီးအရက်တောက်လိုက်ဘီယာတောက်လိုက်နေတယ်နှင်းခင်ကလာရှိုးနေတယ်ဆရာဆရာကပိတ်ရထားလို့ကားထွက်လို့မရဖြစ်နေဆရာအော်အေးလာခဲ့မယ်နော်ဟုนี่ไงฉันแพ้เนาะแพ้ผู้สมบัติงาตีนล่ะพี่เนาะมิ้นเด่นนี่จี้อ่ะเลยซ้วนอาชินหลุๆบ้าหลุๆเนี่ยดีโลนี้เนี่ยง่าอนัยอยู่ลูกชะเมียเนี่ยถิ่นนี่ล่ะงามิ้นอนัยอยู่เนี่ยหมอมิ้นมิ้นอ่ะตาง่าอนัยอยู่นี่ง่าเลซ้าเนี่ยนิ้นเข็งอ่ะออบะพี่มางาเนี่ยเบรงมาเลยอนัยไม่อยู่แกปูแห่แล้วไม่แห่ซ้าแกปูเอ้ปุ๊บลินเปียวอ่ะเมซูลูชินนี่เจ้าง่าคองได้มาไม่ใช่ดีมั้ยนิ้นเข็งနင်ငါ့ကိုထက်ပြီးအယူလို့ပုံစံကြိုးစားနေ။နင်ခုခံလိုက်လိုက်။မင်းလည်းငါ့ကိုထက်တော့မလွတ်ဘူးဟာ။ငါ့ကိုပါရိုက်တယ်ဟုတ်လား။ငါ့ကိုခက်ခက်ခက်နာပြ။ကျွန်တော်အဲသေးဝင်မယ်။ Sorry နော်။ Sorry ။ဟာမင်းတင်။နင်ကအောက်တန်းကြတဲ့စိတ်တက်တွေနဲ့အထက်တန်းလွှာမှာကျင်လည်နေတဲ့ဂုံတရေရှိအောက်တန်းစားပဲ။ဘူးတော့ငါကောင်းကောင်းတည်သွား။ Bye bye ။ကျေးဇူးပဲနော်ခင်ဗျာအော်ဟိုသူ့ကိုကျေးဇူးတင်တယ်လို့ကျွန်တော်ဟင်ကျေးဇူးတင်စရာမလိုပါဘူးဟောကျွန်တော်ကကိုလန်းကိုသွားတာပဲဟိုဒါကတိုက်ဆိုင်မှုတက်တက်ပါဘာပဲဖြစ်ဖြစ်လေဒီကကိုတော့ဝင်မလာဘူးဆိုလို့ရှင်ဘာဆက်ဖြစ်မယ်မနာသိမှာမဟုတ်ဘူးအဲ့ကောင်လေးရှိတ်တန်ရှိတ်လိုက်ရနည်းနည်းတော့ကြိုက်တယ်အော်အခုအချံတစ်ခုလောက်တော့ပေးခြင်းနဲ့ယောက်ျားတွေကိုအဆက်ဖြတ်ဖို့ပါရိုက်တဲ့နီလန်းကနည်းနည်းတော့အန္တရာယ်များတယ်နော်။ဟိုဒီထက်ညင်သာတဲ့နီလန်းကိုတုံးစေချင်တယ်။အကူမားနေပြီ။အဲ့ကောင်နဲ့ဒူနေရလေဘာဆက်မှဖြစ်ခဲ့တာမဟုတ်ဘူး။ဟိုဘယ်လိုပြောရမလဲ။ဟိုအဲ့ကောင်တို့အထင်သေးပြီးတော့လက်တက်လာစမ်းတာ။ဟိုတို့ကလည်းလေယောက်ျားတွေကိုခဏခဏပါမြိုက်တတ်ပါဦး။အခုလိုမျိုးတစ်ခါတလေစိတ်လုကိုလိုဖြစ်သွားမှလား။တို့ကစနေသမီးနော်စိတ်ကြီးရဲ့။အဲ့ခက်တာ။
အိုက်ဆန်ရှင်မရဲ့လိုက်အိုက်ဆန်အရှန်ခါဆိုရအဆက်ဟတ်တယ်လေအိုက်ဆန်ရှင်မရဲ့အိုက်ဆန်မဟာလမ်းမဆိုင်မှာမစားစားမှနဲ့ကွာအဆင့်တန်းရှိတဲ့ဆိုင်တစ်ဆိုင်မှာကိုလိုက်ကျွေးမယ်ဒီမှာကိုရစာလမ်းမဆိုင်မလို့ရှင်မစားခြင်းလဲရှင်သဘောပဲကျမစိတ်တော်ကျမရွေးချယ်ပိုင်ခွင့်ရှိရဲ့နော်ဆန္ဒရှိရင်ရှင်ဆင်းလို့လဲရတယ်ဆင်းခြင်းလဲရှင်သဘောပဲအချိန်တိုင်းတော့ရှင်ကျမပြန်လာခေါ်မခေါ်လဲကိစ္စမရှိဘူးနော်ကျမပြန်လိုက်မယ်နောက်15မိနစ်ကြာရင်ကိုပြန်လာခေါ်ဟာအကိုကြီးအကိုကြီးလည်းဒီဆိုင်မှာလာစားနေရလားဟိုဒါဆိုလို့ရှိရင်ခုနစနုဒေါသကြီးပြီးစိတ်ဆက်တာကိုလည်းအကိုကြီးတွေ့သွားပြန်ပြီပေါ့ထိုင်လေဘာစားမလဲဟိုရှက်ခါစားတဲ့ဝဲပေးပါမင်းညာမင်းနာမည်ကိုနှင်းခင်ခင်လို့ငါသိထားတာစနိုးဆိုတာစနိုးဆိုတာနှင်းပေါ့ကိုကြီးရဲ့စနိုးကအိမ်နာမည်လေအကိုကြီးရအောင်ငါနာမည်တော့ကဒါမဲ့ရန်ကုန်မှာအနေများပါတယ်ကျောင်းကရန်ကုန်မှာတက်ရတာကိုအခုတောင်ကျောင်းပြီးလို့ဒီကိုခဏပြန်လာတာအကိုကြီးကကြားမိသွားပြီဆိုတော့ဖွဲရပြီပေါ့နော်ဘာဘွဲ့လဲ MBBS အော်ဒါဆိုအကိုကြီးကဆရာဝန်ပေါ့အဲ့ဒါချမ်းမလို့အကိုကြီးရဲ့အပြောဆိုအမှုရာတွေကတည်ငြိမ်ရင့်ကျက်နေရအောင်။အော်အကိုကြီးခုနကောင်ကိုကြီးမြင်လိုက်တယ်မလား။ तू ကလေအကောင်သားသမီးမလို့ဒီလိုဆိုင်မျိုးမှာမစားနိုင်ရတယ်လေ။လူတော်တွေကြတော့ဘေးရောက်နေပြီးတော့နော်။အဲ့ဒီလိုမတန်မရာရွှေထီးစောင်းနေတဲ့လူတွေကအချောက်တိုက်ပွဲမြင်ပြီးမှန်တက်နေ။ရုံမို့တော့ကောင်းတယ်။ဒါနဲ့အဲ့ဒီလူကမင်းကြီးစားလား။ဟမ်။အဲ့ဒီလိုအချောက်တိုက်ပွဲမြင်နေတဲ့ကောင်လားစနိုးကြီးစားဖြစ်မှာ။မသိပါဘူးကွာငါအသက်ကြီးသွားပြီဟုတ်ခင်မမီတော့ဘူးပဲဆိုပါတော့ယောက်ျားလေးတယောက်နဲ့မိန်းကလေးတယောက်တွဲလိုက်ရင်ရီးစားလို့ပဲထင်နေတာကိုကြီးအသက်ကြီးပြီလို့ဘသူကပြောလို့လဲကိုကြီးလို့ခေါ်တဲ့ကောင်မလေးတယောက်ကပေါ့မဟုတ်ဘဲနဲ့အကိုကြီးသက်ကအလွန်ဆုံးရှိမှ30ပေါ့မင်းပြောမှပဲအသက်က4နှစ်တောင်ပိုကြီးသွားပြီဟာsorry sorry စနိုးဘက်ကမှားသွားရင် sorry နော်လူကြီးကလေးမှရင်စိတ်မဆိုးအောင်အဲ့ဒီကလေးကယောက်ျားလေးတွေကိုအနံ့ယူတတ်တဲ့ပညာတတ်တယ်နော်ကိုကြီးအဲ့လိုမျိုးထင်တာကိုစိတ်မကောင်းစနိုးကမလိုအပ်ဖဲနဲ့အနံ့ယူတတ်တဲ့မိန်းကလေးမျိုးမဟုတ်ဘူးလိုအပ်လာရင်တော့အရှုံးမပေးတတ်ဘူးဒါနဲ့နေပါအောင်ခုနကိစ္စမှာစနိုးလွန်နေလို့အကိုရထင်နေရလားမင်းကိုစကားလက်ဆောင်တစ်ခုပေးလိုက်မယ်ယုံကြည်ချက်မတူတာနဲ့ရန်သူလို့သတ်မှတ်ကြတယ်မိုက်မဲတဲ့လူတွေကြားထဲမှာမင်းကိုမပါစေချင်ဘူကနမ်းလေးပြေးသွားလို့မင်းကားလာခေါ်နေပြီ။သူကလည်းမလိုက်တော့ဘူး။အကိုကြီးကလည်းလိုက်ပို့ပေးပါလား။အော် sorry ပဲ။ငါကားပေါ်မှာပဲမင်းကလေးမှတင်ဖို့အစီအစဉ်မရှိသေးဘူး။ပတ်စံရှင်းမယ်။ငါရှင်းလိုက်ပါမယ်။အားဆိုလည်းပြီးတော့လေ။အော်ကိုကြီးအပြင်းပြေးဖုန်းလေးပါလေးပြောချင်းစနိုးစီဖုန်းဆက်လိုက်လေ။ဖုန်းဆက်ဖို့ဆိုတာမင်းဖုန်းနံပါတ်ငါးစီမှရှိမှဖြစ်မှာပေါ့ဆောင်းဆန်းလွယ်ပါတယ်ကိုကြီးရယ်သွားပြီနော
ဆိုအကိုကြီးရဆရာဝန်ပေါ့အဲ့ဒါကြောင့်မလို့အကိုကြီးရဲ့အပြောဆိုမှုရတွေကတည်ငြိမ်ရင့်ကျက်နေတာ哦ကိုကြီးအပြင်းပြေဖုန်းလေးပါလေပြောချင်းကျွန်တော်စီဖုန်းဆက်လိုက်လေမင်းကဘလို့မင်းကလေးမျိုးလဲဆိုတော့မင်းချောင်းကိုဒီထက်ပိုပြီးမှသိကျင်သေးတယ်ပြောတော့ဘာနိုင်ကောင်းနေရလဲဝိုင်ဖိုင်ရတဲ့ကွန်ပျူတာလေးပါလေတော့ပြောအင်တာနက်လေးပါလေတော့ဟာဝစားလဲရမယ်ဟဲ့ဟောနေခင်ရဖို့မလားဒီစားဘာနေခင်ဖို့လို့လဲဟေးမင်းကဘာလုံးမလို့လဲကွာမင်းနဲ့နေခင်နဲ့ဘာဆိုင်လို့လဲဟာလေမင်းကတော့ပြီးလက်တက်စမ်းကြည့်ကြည့်လို့အေးနေစမ်းပါဆရာဝန်ရဲ့မင်းဆိုတဲ့ကောင်ကလေတသက်လုံးကြောင်းစားထဲမှာနှစ်ပြီးနေလာတဲ့ကောင်မိမဆိုတော့စလုံးပေါင်းပြရင်တော့ဘာလဲဆိုပြီးမေးမယ်ကောင်သွားပြီးတော့လက်တက်မစမ်းကြည့်ရင်တော့မင်းခိသွားလိမ့်မယ်ဟဲ့မလက်တက်စမ်းမှာမဟုတ်ပါဘူးကွာဟာလက်တက်စမ်းမှာမဟုတ်ဘူးဆိုတော့မင်းကအတီးကြမ်းမယ်ဆိုတဲ့တော့ဟိုလေးညာဒီကောင်ကိုမြှောက်ပေးလိုက်မိတာမှားပြီထင်ပါတယ်ကွာမင်းတို့ကလေငါကနှစ်ခင်ခင်ကိုလက်တက်စမ်းမှာလည်းမဟုတ်ဘူးအတီးကြမ်းမှာလည်းမဟုတ်ဘူးသူ့ဖုန်းနံပါတ်ကိုလိုချင်တယ်ဆိုတော့သူနဲ့စကားပြောကြည့်ချင်လို့သူ့အကြောင်းကိုသိချင်လို့ဒါပဲဟဲ့အောင်တော့ကအဲ့ဒီကောင်မလေးနဲ့သွားမပတ်သက်နဲ့တော့ရှော့ရှိတယ်ဟာဟာပြောဘာလို့လဲဖုန်းမင်းသိခင်ကဖုန်းနံပါတ်ရှာမလို့မလားရှာမနေနဲ့အဲ့ထဲမှာမရှိဘူးသူဖုန်းနံပါတ်ကိုမှတ်ထားလောက်အောင်လဲစင်းမရှိဘူးတော်ကားဒီလောက်အငမ်းမရဖြစ်နေတယ်ဒီတစ်ခါပဲတွေ့ဦးတယ်ဒီကောင်ကနှလုံးသားကိုဗိုင်းရပ်အကိုက်ခံလိုက်ရပြီလေတူတယ်ဟာတွေ့ပြီဒီပါ HKK ဟာ HKK ဆိုတော့ဒါနှစ်ခင်ခင်ပေါ့မဟုတ်ဘူး HKK ဆိုတာဟောင်ကောင်ကျောင်းဟောင်ကောင်ကျောင်းစောက်တော့ဆိုင်ဖုန်းနံပါတ်ဟုတ်တယ်တော့ကောင်းမြတ်ဟုတ်တယ်ဟုတ်တယ် HKK ဆိုတော့ဟောင်ကောင်ကျောင်းဟဲ့ဟာဟောင်ကောင်ကျောင်းပဲဖြစ်ဖြစ်ဟောင်ကောင်ကျွတ်ပဲဖြစ်ဖြစ်ဒီဖုန်းနံပါတ်ငါမှတ်ထားလိုက်ပါဟုတ်ပါစောကမင်းကကိုကျင်တရားကိုရိုးသားမှုအင်ကြီးချုပ်ဝစ်ထားတဲ့သူနှင်းခင်ခင်ကပြောင်းလက်ပြီးတောင်းတက်ကျွမ်းမဲ့စရာအနေထားလည်းအကြည်စားกว่าဟဲ့ဟာလောကမှာတန်ဖိုးရှိတဲ့အရာမှန်သမျှဒံယာကိုစီနဲ့ပါပါกว่าမင်းတို့ကလေးလေးနက်နက်ပြောလိုက်နေခင်ခင်ကမင်းတို့ထင်ထားတဲ့အစားတွေကမဟုတ်ဘူး။ဟုတ်တယ်။နေခင်ခင်ကပလဲလို့လို့ရွဲလို့လို့နဲ့ရွဲပလဲနေတာ။ကဲကဲကဲရွဲပလဲနေတာကြီးတော့နားလိုက်ပါတော့ကွာ။တော့ကလာပြင်းသွားမယ်။မလိုက်တော့ဘူး။ဟာ။ဟေး။ငါတို့ကတခုတခါလာခေါ်ရတယ်ကွာ။မင်းမလိုက်လို့ရမလားကွာ။ဟေးအဲ့လိုဖောင်းလာမထူးနဲ့တော့ဟေး။ဟုတ်ပါတော့ကွာ။မင်းကလည်းလာပါလက်ကြတော့ကွာ။မင်းတို့ကလည်းငါအေးလာမလဲရတော့ဘူးကွာ။လဲမနေပါနဲ့ကွာ။အဟောင်းနဲ့လည်းမင်းရောက်ကထွက်ပြီးသားလာ။အေးလာ။လာပါကွာ။ဒါဒီဒီနေ့လက်ဖက်ချန်မန်နေဂျာစီးရင်လာတင်တယ်စီးနေရမကြိုက်ဘူးဖြစ်နေတယ်ဟိုဒါဒီမန်တလေးကိုပို့ရစီးရင်နေများအမှားနေလားမသိဘူးနော်ဟုတ်လားဖြစ်နိုင်နေတယ်တမီးကျော်ဒါလေးစစ်ကြည့်ပါဦးဟဲ့တော်သားနင်တို့လည်းရရနေရပါဟုတ်လားရန်ကုန်ကပြန်ရောက်ပြီအိမ်ကက်တဲ့နေ့ဦးမရှိဘူးဟိုကောင်လည်းအတင်းလာလို့လိုက်သွားတာမမိုင်ကျွန်တော်ကလေဒီနေ့အိမ်မှာတနေကုန်ခွေပြီးလို့ဆုံးပြတ်ထားပြီလားမင်းပို့စတင်ကြရင်တော့ဒီလိုနေလို့မရတော့ဘူးနော်ဒီရွယ်ကြီးကမှငါလည်းမဆုံးမခြင်းဘူးဒေဒီကလည်းကျွန်တော်ဆုံးမစရာလိုသေးလို့လားဒီလောက်လိန်မာတဲ့တားစရာမအကောင်းစားလေးဘူးလားတော့ကဒီနေ့ညနေစာအိမ်မှာပဲစားရမယ်နော်ငါဒီစင်းနေအားလုံးစစ်ပြီးလို့ရှိရင်အစင်းနဲ့ပြင်ထားလိုက်မယ်ဟုတ်ကဲ့ပါဟုတ်ချောရကိုတေလာဒေလာဟိုကိုအားတက်လေဖြစ် Hello အော်ဒါစနိုးဖုန်းလားမသိဘူးခင်ဗျာ
ဟာငမိုးဘာတူလဲဘာကိစ္စလဲဟုတ်ဟုတ်ဦးငမိုးကျွန်တော်စနိုးနဲ့တွေ့ချင်းလို့ပါခင်ဗျာဦးငမိုးကစနိုးရဲ့ဖေလားဟင်ဘာဘာပြောလဲစနိုးဟုတ်လားဘာစနိုးလဲဟမ်ငါဖေကဦးငတ်တို့ငါဖိုးကဦးငတ်ချိုးငါကငမိုးတော့ချိုးမို့ဆိုလဲပြင်းနေတဲ့တာဖောက်ခိုင်းကိုသိရမလားဘာပြာအိုး sorry ပါခင်ဗျာဖုံးမသားလို့ပါခင်ဗျာ sorry နော်တာမစရာလားဒီပြင်းနေတယ်မြောင်းနေတော့တွေ့နေသေးတယ်တင်မဟုတ်ဘူးဆိုတော့အော်အာဒါလေးပဲဖြစ်မယ်ဟုတ်တယ်ဟာဖရာဖရာဖရာတကြကေတော်မူပါ။လေ။ဟယ်လို။ကိုကြီးလား။အာဟုတ်တယ်ကိုကြီးကိုကြီး။ဟဲ့အောင်ကိုကြီး။နင်ကလက်တော့ဖုန်းနေပါရဲ့။ဟမ်ခေါင်းစင်ကျဲပြအမိထောင်နေလိုက်တာငါတို့ဘက်ကလေလှည့်ပြီးအီးပေါက်ခေါ်တာအောင်မရ။ကဲပြောပါဦးငါကြွေပြတော့ပေးပါလေ။ဟုတ်sorry ပါခင်ဗျာကျွန်တော်ဖုံးမသွားတော့ပါခင်ဗျာ sorry နော်ပိတ်ခြင်းဆိုမောင်ပြန်ပြီကွာဘယ်နဲ့အကျွေးရှင်လဲသွားတိုးနေလဲမသိဘူးဟင်းကျောင်းရာကိုတိလည်းမဟုတ်ဒီလည်းမဟုတ်ဘာပါလဲအာခွန်ဖြစ်နေခွန်ဖြစ်နေฮัลโหลอ๋อโอเคပြောပါကျွန်တော်နေနေတယ်ကွာစနိုးကိုကြီးပါကိုကြီးအော်မမေရီမမေရီအော်ကိုကြီးဟိုဒီနေ့ညလေးဆိုင်အောင်လာခဲ့ပါလားလာခဲ့မယ်လေအော်စနိုးစနိုးရဲ့ဖုန်းနံပါတ်ကိုဘယ်ကနေဘယ်လိုရတယ်ဆိုတော့မမေ့တော့ဘူးဒီမျိုးလေးချင်းချင်းလေးပါစနိုးဖုန်းနံပါတ်ကိုရဖို့ကိုကြီးတို့တိတ်မခက်ခဲဘူးမလားဟုတ်တယ်မလားထားပါတော့ထားပါတော့အော်ကိုကြီးဟိုစနိုးဆိုင်သွားဖို့အတွက်ပြင်ရအောင်မယ်ဒီနေ့ညဆိုင်မှာတွေ့မယ်နော်ကိုဖုန်းချလိုက်တော့မယ်ဟုတ်တာအော်โอเคโอเคဘိုင်ဘိုင天山妹路啊修那什么的嘛啦天门那唱到我唱到大白唱过哦不要嘛不要紧的我买诶真的一出卡里家嘛是啊嘛风色好路别是啊嘛嘞他为啥风色好了哦真的路 stay 的嘛是啊嘛都没准备的啊真的路三地哈路狗路的压一腿啊因为啊嘞有他别的是啊嘛不哎是啊嘛真的没有别样的啊嘛那是没老鼠的是跟他偷的路啊好多啊路买ဟာတော့သွားသိနာပေါ့ကွာဆရာသမားဆိုတာမိဘနဲ့တကိုင်းနဲ့ထားရတဲ့ပုံကိုယ်ကြီးကဲသွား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 တွေ့ပြီးနှုတ်ဆက်ဟုတ်ကဲ့ဟုတ်ကဲ့ဟာဒါရီရလည်းတမန်တော်ကစားဖို့ထမင်းနေရင်နေချက်ထားတဲ့ဥစ္စာကိုဟာအေးအဲ့ဒါလည်းဟုတ်တာပဲမင်းမှမင်းကိုစားသိကြလို့တဲ့သူကိုယ်တိုင်ပင်မခံမိချက်ထားပြုတ်ထားတာနည်းနည်းလေးလေးစားပါလိုက်ကွာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုနော်စားပြီတလောက်ဆောင်းတော့ကဲတော့တော့ဟဲ့ထွက်လို့ရအောင်တော့ထွက်ထားအောင်ပေါ့ဟာပိုစတင်ကြပြီးအလုံးနဲ့ကိုင်းနေဖြစ်သွားတဲ့ခါကျရင်ရားတော့မကုတ်အောင်ဖြစ်မှာမြင်အောင်သေးတယ်အမလေးအပြိုကြီးပြီးပြီးအမြင်ကောမပြတ်ဘူးကြားလေးကြားလေးအပြိုကြီးပီတာလာနေပဲဟဲ့ပြောစရာရှိလို့ပြောနေရတာပေါ့ဟဲ့နာငါရဲ့အပြိုကြီးဆိုတဲ့ဂုံတော့လာပြီးခလုတ်မတိုင်နဲ့ငါကလေဒီအင်းရဲ့အင်းရှိကိစ္စအင်းတော့ကိစ္စအားလုံးကောင်းဝင်ယူထားရတာအဲ့တော့ပြောစရာရှိတယ်ပြောမှာပဲအေးအဲ့ဒါဆိုရင်ပြောတာပြောမှာကြီးပြောတာပြောဒါပေမဲ့နာနာပြီးပြောတော့ကြမောနေအောင်
ဒီနေ့ကိုကြီးကိုတွေးလိုက်ရလို့ပျော်သွားတယ်။ Thank you ကိုကြီး Hello ကိုကြီးပျော်စနိုးပို့လိုက်တဲ့ message ကိုရတယ်ကျွန်တော်လည်းကိုစကားပြောလို့ရမလား ရပါတယ်ကိုကြီးဘာလဲပြောမလဲဆိုတော့ကျွန်တော်စိတ်ဝင်စားပါတယ်ကိုကြီးပြောမယ့်စကားတွေကိုကျွန်တော်ကဖီလင်းလေးနဲ့မျက်စိလေးမှိတ်ပြီးနားထောင်ပြီးမယ်နော်ကဲကိုကြီးပြောလို့ရပြီအရင်တော့ကလေကိုလိပ်ပြကိုလုံနေတောင်းဝန်းကျင်ကိုဂရုစိုက်စရာမလိုဘူးလို့ခံယူခဲ့တယ်ဒါမဲ့အခုနောက်ပိုင်းသိလာတာကြတော့တဝန်းကျင်နဲ့ကင်းကွာလို့မရတဲ့လူတယောက်အတွက်တဝန်းကျင်ဆိုတာအလေးနဲ့ထားရမယ့်အရာတစ်ခုလို့ကိုလက်ခံလာခဲ့တယ်လူတယောက်အတွက်တဝန်းကျင်ကတတော်အရေးပါအရာရောက်တယ်လို့ကိုရလက်ခံထားတယ်ပေါ့စနုမင်းရဲ့တဝန်းကျင်မင်းကျင်လည်နေတဲ့အတိုင်းဝိုင်းအဲ့တော့မင်းရှောင်ဖယ်လို့လည်းမရဘူးငင်းဆန်လို့လည်းမရဘူးပုံမြင်လေးတစ်ခုမင်းကြားဖို့မှာပေါ့မူခါရီတောက်တဲ့ပုံမြင်လေးဟေးတောက်ကခင်ဗျာမင်းကဘသူ့ကိုဘာပုံမြင်နေပြောပြနေရလဲဒီຢာလေးနည်းနည်းဝင်လာတာနဲ့အမြင်ဝုံးမပြတ်ဘူးငါကြအပြိုကြီးစကကြောရှိတယ်ဖြစ်ရတယ်အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့မစနုရှင်ဟိုပုံမြင်လေးကိုမနေ့ပြန်ကြမှာပဲဆက်ပြောပြမယ်နော်မနေ့ပြန်အော်မနေ့ပြန်ကြရင်ကိုကြီးကိုခဏလို့တွေးခွင့်ပေးလေခဏမဟုတ်ဘူးအကြိုက်တွေးခွင့်ပေးမယ်မနေ့ပြန်စနုရဲ့မွေးနေ့ကိုကြီးမျိုးစေ့ပြီးလာခဲ့လေစနုကောင်းမှုကုသိုလ်လေးလည်းလုပ်ချင်လို့ပြီးတော့ကိုကြီးမနေ့ပြန်ပြောပြမယ့်ပုံမြင်လေစောရကတက်ကြည့်ချင်သေးတယ်ဒါပဲနော်နော်အခဏခဏဒီကောင်ပါလေးကြည့်ရတာတော်တော်စင်ကြင်စင်လက်များစောရကထူပြောမယ်မင်းကလေးပဲဒါကြောင့်မဆက်ဆက်နိုင်နေတာထင်တယ်ဟာတက်တက်စိတ်လောက်ဗျာဟာတဆိတ်မကောင်မင်းအဲ့တနေ့တနေ့ပြီးတော့တတော်ငါတားတော့ပေါ်ရဲ့တော့ဟာဒီလေတဆိုးကြီးဗျာဘာကွာတနေ့ယူခဏလောက်ကိုကိုကိုလိုက်တာကောနင့်ကိုကြိုက်လို့လည်းဟောခဏခဏပြောမမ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 ဘူးလေကိုမမရေးရုံနဲ့နာမည်ကျမ်းမှာမဟုတ်ဘူးကိုကကိုရေးသေးရှိအောင်တော့မှနာမည်ကျမ်းမှာဟာမြန်မာပြည်အတွေးခေါ်ပညာရှိခစ်ဆန်းဝဲတော်ကဝေပါလေပါလေမွေဟောင်းရမဟုတ်ဘူးလားအာမဟုတ်ဘူးမဟုတ်ဘူးဒါနဲ့နန်းတီးပါလားရောမင်းပုံစံလေးကဒီထက်ပိုပြီးမြန်မာစံနဲ့အသိကြီးကောင်းပါပဲဒီလီယန်လေးလည်းအရန်လိုက်ဖက်သွားမှာ
စနိုးအဲ့လိုမျိုးဝေဖန်တာကိုကြီးတယောက်ပဲရှိရယ်စနိုးကလေစနိုးအဲ့လိုမျိုးဝေဖန်တာမကြိုက်ပေမဲ့ကိုကြီးဝေဖန်တာတော့သဘောကျပါတယ်ကိုကြီးကစနိုးဝေဖန်နေတာမဟုတ်ဘူးနော်စနိုးဆုံးမနေတယ်လို့ပဲကဲကိုကြီးစနိုးပြပြမဲ့ပုံမြင်ထားထားမယ်လေခုနားလေးသွားရအောင်မူခါရီတောက်တဲ့ပုံမြင်ဆိုတာတောင်းမြင်ယူရတဲ့မူခါရီကိုလူတွေအကုန်လုံးတောက်ပြီးယူသွားတဲ့အချိန်မှာလူတယောက်ကမတောက်မိလို့မယူပေမဲ့လူနေတဲ့လူအများစုကသူတို့ကိုယ်သူတို့လူကောင်းဆိုပြီးတော့အဲ့လူကိုအယူလို့ဝိုင်းပြီးတပုတ်ကြတဲ့ပုံမြင်လားမင်းကဘယ်ဆိုးလို့လဲအကင်းပါသားပဲဟုတ်တယ်အဲ့ပုံမြင်ပဲမင်းများကကိုကြီးစနို့ကိုဆုံးမတဲ့ဇာတ်ရိုက်ထဲမှာပဝင်းရှင်ကိုငင်းဆက်လို့မရဘူးဆိုတဲ့စကားတွေပါလာတော့အဲ့ပုံမျိုးတွေးလိုက်မိတာပါမကူကြီးကိုကြီးစနို့လူမြင်လဲမင်းနဲ့ပတ်သက်ပြီးကိုကြားရတဲ့ယောက်ျားလေးနာမည်လေးကိုရွှေပြတ်ပထမတယောက်ကမင်းတည်းနဲ့သူ့ကိုကိုရှိမာတယ်မင်းလက်ဝါးစာကျွေးခဲ့တယ်ဒုတိယတယောက်ကစောစောမင်းမာယာတွေထဲမှာနှိမ့်ယုတ်နေတဲ့လူလို့ကိုသိရတယ်တတိယတယောက်ကယာစာရှမ်းကောက်ဆွဲဆိုင်မှာတွေ့ခဲ့တဲ့တယောက်ပေါ့သူရားဆိုတာရှိသေးရဲ့သူအခုစင်ကူမှာလေတချို့ညရယ်ဆိုရင်တော့စနိုးစီကိုဖုန်းဆက်ပါတယ်စနိုးဘက်ကအဲ့လူတွေအကုန်လုံးရိုးတကားပဲဆက်ဆံနေတာသူတို့ဘက်ကဖောက်လာလို့စနိုးအဆင်ပြေတယ်လို့တုံ့ပြန်ခဲ့တာပဲရှိရဲ့စနိုးအခုချိန်ထိခြေတလက်မမှားခဲ့လို့ဆိုတော့အကုန်ယူဆုံးစီချင်တယ်ဟိုစနိုးမမှားပဲမဲ့လေအေးပတ်ဝန်းကျင်ဆိုတာကနေ့ညပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ကိုကြီးစနို့ဆုံးမပြီးသွားပြီလေဒီမနက်တာမှာအကိုကြီးကိုစောရက်ကတက်မယ်လို့စဉ်းစားထားတာဒါပေမဲ့အခုစောရက်ကမတက်တော့ဘူးဒီနေ့စနို့မွေးနေ့မှာစနို့ကိုယ်တိုင်လည်းစိတ်လန်းလန်းဆန်းနေနေချင်းလဲကိုကြီးကိုလည်းဘာစိတ်နောက်ရှက်မှမပေးချင်ဘူးကိုကြီးစနို့ပြောတဲ့စကားတွေကစနို့ဘက်ကနားလို့ပြောတယ်ဆိုတာကိုစနို့ရှုံတယ်ကိုကြီးရဲ့စေတနာတွေကိုစနို့ရဲ့နှလုံးသားထဲကနေသဘောပေါက်တယ်နော်စနိုးမလေးဖေးလည်းမရှိဘူးအကိုလည်းမရှိဘူးအဖေတယောက်ရဲ့အုတ်ထင်းဆောက်ရှောက်မှုလည်းစနိုးမခံစားခဲ့ရဘူးအကိုတယောက်ရဲ့ကာကွယ်ဆောက်ရှောက်ပေးမှုလည်းစနိုးမခံစားခဲ့ရဘူးအဲ့ဆောင်လေးအကိုကြီးစနိုးညီမရင်တယောက်လိုသဘောထားပေးနိုင်မလားကိုယောစနို့အကိုတော်လို့ရမလားဟောစနို့ပြောလိုက်တော့ကိုကြီးရယ်ဟိုဒီလိုလောက်အကိုတယောက်ရတဲ့အထိမ့်မတ်နဲ့အော်နီယိုကိုကြီးကိုအခုချိန်အားစပြီးတော့ကိုကိုလို့ခေါ်မယ်ပြီးတော့စနို့ကိုကိုမုန်းလိုက်ကြည့်မယ်နော်ကဲလာအားကိုကိုအရှိရသွားနေလေငါကနေစနိုးကယ်ရင်းငါပြီးလိုက်ခင်စနိုးကလည်းကိုကမှကားပါနေရပဲဥစ္စာစနိုးကဘာလို့ကယ်ရင်းငါပြီးလိုက်ရမလဲကိုကလည်းမေးရလိုက်တာကိုကကားပေါ့ဟိုဘယ်မဲကလေးမှတင်ခေါ်ဖို့အဆင်သင့်မဖြစ်သေးဘူးဆိုကိုကပဲပြောထားစီတော့ကဲလာလာပါ
Coco Snow. Pero mah jisa sekarang mau pilih mana no. นี่เราปงแต่เนี่ยถอยตั้งแต่ไหนกว่านี่แค่ไหนงานเลยตัวเราตัวเราเล่นนี่เลยกี่สาไม่รู้กองเลยนี่เราต้องมาแต่แต่เกมมันจะดูรู้ละต่อกะไม่รู้เนี่ยเอาไอ้สัตว์กูส่งเลยแต่ไม่รู้เราเอ็มพิโอเดียดเนี่ยพี่เนี่ยไปเลยกว่าแต่ไม่รู้ว่าไปเลยพี่เนี่ยช่วยกันนี่แล้วพระเจ้าลงงานไปเชื่ออุโมงค์เนี่ยตายังงัวเปลี่ยนอะไรเสียงวันนี้เนี่ยนี่แค่ไหนนี่เนี่ยจะไปเด็ดอะไรบาปจริงเลยไม่ดูที่ใครรู้เลยกว่าไม่รู้อะไรไ
ိုင်ဝင်ဂုံတိတ်ခါယောနေစမ်းမအောင်နေခင်ခင်အခုဘာဖြစ်နေလို့လဲဘလို့မင်းကလေးအမျိုးသားတွေမှာ तू ကပါနေလို့လဲမင်းကွာနေခင်ခင်နဲ့ပတ်သက်ပြီးတော့မျက်စိဇုံလုံးကန်းဝိုက်လာတော့ကမဟုတ်ဘူးမင်းတို့မှားနေတာ तू ကတာမန်မင်းကလေးတရားကွာနေခင်ခင်ကလွန်ခဲ့တဲ့နှစ်နှစ်လောက်ကယောက်ျားတယောက်နဲ့လိုက်ပြေးဘူးတယ်အဲ့တော့မင်းသိလားနင်းခင်ခင်ကအပြိုမဟုတ်ဘူးမင်းမှတ်မိတော့နောက်တစ်ခေါက်ထပ်ပြောလိုက်နင်းခင်ခင်ကယောက်ျားနောက်ကိုလိုက်ပြေးဘူးတဲ့မင်းကလေးတယောက်ပကင်မဟုတ်ဘူးတော့ကြပါတော့ကွာတော့တောင်းမဲ့ပါလေသူ့နာမည်ကကိုတက်ဝေးတဲ့စနောတို့တကယ်ချစ်ခဲ့တာစနွားသူ့ကိုကိုဝေးလို့ခေါ်တယ်ကိုရစနွားကြောင့်မှနှဲ့မဲ့ကြီးပြိုရန်ကြိုက်တဲ့နှင်းစီကိုင်းပေါ်အဲ့တော့ကိုရမန်းလေးတက်ကတူပထမနဲ့စနွားဆယ်ရန်စနွားတို့ချစ်သူတွေဖြစ်ကြတော့ကမနာလိုတဲ့မိန်းကလေးတွေအများကြီးပဲစနိုးအဲ့ချိန်တော့အရင်ကပျော်ခဲ့တာကိုရစနိုးတကယ်ချစ်တယ်လို့ထင်ခဲ့မိတာ哦သူကမင်းကိုတကယ်မချစ်လို့ဘယ်လိုပြောရမလဲသူ့အိမ်ကသူ့ကိုစနိုးနဲ့သဘောမတူတခြားမိန်းကလေးတယောက်နဲ့ဆေးဆက်တော့မယ်ဆိုတဲ့သတင်းကိုလည်းကြောင်းစနိုးယူမတက်ကိုခံစားခဲ့ရတယ်စနိုးဆုံးဖြတ်ချက်အမှားတစ်ခုဆုံးဖြတ်ခဲ့မိရဲ့ဒီမျိုးမှာအတူတူနေနေတဲ့အန်တီလေးတို့အသိမပေးဘဲနဲ့စနိုးမန္တလေးကိုတယောက်ထဲလိုက်သွားခဲ့မိရဲ့မန္တလေးမှာမိမိရှိနေရဲ့လေနောက်အိမ်နောက်နဲ့စနိုးမိမိရဲ့အုတ်ထိန်မှုအောက်မှာပဲတွားနေခဲ့တာပါဒါပေမဲ့ကိုဝေရှိရဲ့မန္တလေးကိုလိုက်သွားမယ်လို့ဆုံးဖြတ်ခဲ့မိရဲ့ဆုံးဖြတ်ချက်အမှစနိုးဒီမျိုးလည်းပြောင်းလာတော့လင်နောက်လိုက်သွားပြီယောက်ျားလေးဘက်ကသဘောမတူလို့ပြန်လာရတဲ့အဆူရဲ့တတင်းဟာဒီတမျိုးလုံးတော်မီပြန်လို့ပြင်းတဲ့ဖြစ်မျိုးနဲ့စနိုးရင်ဆိုင်ခဲ့ရတယ်စနိုးငိုချင်တဲ့ကိုကိုမငိုပါနဲ့စနိုးရဲ့စနိုးမှာအပြစ်မှမရှိတာအပြစ်မရှိပဲမဲ့တမျိုးလုံးရဲ့စတွေဘက်မှာပက်လက်မျောခဲ့ရတယ်ကိုကိုရဲ့လောကီတစ်ခုလုံးမုန်းရင်းနဲ့စနိုးအသက်ဆက်ရှင်ခဲ့ရတယ်အဲ့နာကြီးချက်တွေနဲ့ပဲစနိုးကိုစနိုးအရွဲတိုက်ခဲ့မိတာလားစနိုးရဲ့မတိစိတ်ကပဲယောက်ျားတွေကိုကစားရဲနဲ့ပျော်ရွှင်ခဲ့မိတာလားဆိုတော့စနိုးကိုရိုက်တော့ဝေဖန်တော့ပါကူ
สนุยสักกูน้าเลยไปไหนเนี่ยลูกตาเดียวจริงเนี่ยกูเชื่อในนี่เลยสนุมึงเนี่ยหรอเนาะแต่แกรู้ลีลูกกายยาสนุปุ่มมาเยอะสนุเมร์ ဖြစ်လာပါမဟုတ်ဘူးအဲ့ဒါလို့မမရှိဘူးအော်နင့်ရင်ကွယ်နဲ့ရောက်နေတဲ့မိတ်ကလေးတယောက်ကိုနင်းနဲ့ဘယ်တော့မှဘာမှဖြစ်လာမှာမဟုတ်ဘူးဆိုတာငါဘယ်လိုလုပ်ရောမှာလဲဒီမှာငါပြောမယ်မင်းအဲ့ဒီကောင်မလေးနဲ့ဘာအဆက်အသွယ်မှမလုပ်နဲ့တော့အဲ့ဒါငါမိတ်ပဲတော့တာမင်းကငါရန်ကုန်ပြန်ပို့မယ်အစိုးရလုပ်ဝင်လုပ်ရမယ်ကိုစင်ကြတဲ့ဆေးရုံမှာလုပ်စင်းဒီလိုလုံးဝပြန်
စနိုးရဲ့အင်းအားချိနေနေတဲ့မိန်းကလေးတယောက်ကိုဘာကြောင့်များလူတွေအားလုံးကဝိုင်းပြီးစန့်ကျင်တိုက်ခိုက်ချင်ကြတာလဲမသိဘူးနော်လူတွေရဲ့စာနာမှုကိုမရတာဘူးဟာမင်းရဲ့ဘဝကိုကြွေးများလားကွာတထေးဦးမိုးကောင်းရဲ့တာဆရာဝန်ပေါ့ဆိုင်မင်းငါတခုလောက်ပြောချင်တယ်ငါလည်းနေခင်ခင်အကြောင်းကလွယ်မင်းတခုမဟုတ်ဘူးရအခုတတောင်းလဲပြောလိုက်ရမင်းအကြောင်းမပြောမှာပါမသိလို့မေးပြရစီမင်းကမင်းရဲ့တကယ်ဘဝကိုမေးရတာဒါမှမဟုတ်မင်းရဲ့တကယ်ဘဝစိတ်ကူးနဲ့ယူပြီးတော့မေးပြတယ်ငါမရှင်းပြချင်ဘူးကွာငါရှင်းပြလည်းဘယ်သူမှယုံကြမှာမဟုတ်ဘူးဟာနော်လေဘာလို့ပြန်ရရင်ကောင်းလိမ့်မယ်ဘာဆိုင်လို့လဲကွာကို့ဘောင်ဟန်မပြတ်နေသားငါဟီးကုန်မှာစိုးလို့ပြောတာတော့ကမင်းနောက်တည်းတည်းမှာထိုင်နေတဲ့ရှန်အင်းနဲ့ကောင်ကမင်းတယ်ပဲนภาโจอโทคันอ่ะเราอย่าตาคันนี่ငင်ခံแน่កောင်ပြောရှိသေးတယ်ภาโจโทกันပါတယ်ဆိုမှာငွားနဲ့တူရဲកောင်ငွားလို့កောင်လို့ပဲဖြစ်มาဘောกว่าชาเรเบกမလဲငွားနဲ့တူရာนี่မကောက်ခွေးနဲ့ပါတူခုံရုံးမုံစောင်းနဲ့ခွေးပေါ့กว่าเฮ้ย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 ဘာလို့ဖုန်းလဲရ?နေခင်ကြီးရပေါ့။ခါတဲ့အပြက်ပြောချလိုက်တော့။နောက်ထပ်ငါနဲ့လုံးဝလာမပတ်တတ်နဲ့တော့ကိုကိုဘာလို့ဖုန်းမကင်တာလဲမသိဘူး။ငါပေါ်နားလည်ပေးနိုင်တဲ့လူတယောက်သူ့သဘောသားတွေဖောက်ပြန်သွားပြီလားငါမကောင်းချင်ပြောတဲ့လူတွေရဲ့စကားကိုငါထပ်ပေါ်ပြီးတတ်ဝင်ယုံကြည်သွားပြီလားကိုကိုစနိုးကိုကိုရဲ့စီးအပြင်ကိုနှင်ထုတ်လိုက်ပြီလားနေခင်ခင်ဆိုတာကိုကိုကိုလှည့်စားနေတဲ့မိမတယောက်လို့
ตะโกนท่าไล่ไปก่อนเนาะฉันโง่เช่นน่ะพี่ฉันโง่เองกูว่าพ่อแกเตียวลูกอกูเตียวลูกชิงวินแน่ป่วยแผ่พี่ถ้าใต้หมู่นี้เลยไปแม้ต้องยอมชี้ท่าอกูเนี่ยแก่ๆโอ้นี่วิกโก Hello Hello มิมี่ป่ะมิมี่นี่ก้าวแล้วเนาะมิมี่นี่ก้าวมาแล้วตะมี้เอโหถ้าบิ่มแม่ลิမန္တလေးရာသီဥရာပို့တော့အပြင်ထွက်ရတော့နည်းနည်းကိစ္စရတယ်တမီးရဲ့ဟိုတမီးကိုလေကြောစာရှိလို့တိလားတမီးမောင်လေးကလေဒီနေ့လေရေချောင်းတက်ကူဝင်ခွင့်ရတယ်အချောင်ရန်ကုန်မှာចောင်းသွားတရမှာဒါပေမဲ့မိမိမာလေးငွေကြီးအခက်ခဲလေးဖြစ်နေလို့အဲ့ဒါဟိုစလုံးကူညားမှာပေါ့မမေမမေကမွေးတဲ့မောင်လေးကဖေသူမေဝဲဆိုပေမဲ့စနုရဲ့မောင်လေးအရင်ခခောက်ပဲဥစားစနုကူညီပါမယ်မမေဟိုတမီးမလည်းဆူထားတဲ့ပတ်စံနေရှိပါရဲ့မောင်လေးကိုလည်းမတွေ့ရတာကြာပြီလို့သူရေချောင်းတက်ကူတက်ခွင့်ရတဲ့အတွက်စနုလည်းဝမ်းသာတယ်လို့ပြောပြီနော်အေးပြောလိုက်ပါမယ်တမီးရဲ့တမီးမောင်လေးရလေလေတမီးကိုတွေ့ချင်တဲ့အကြောင်းတဖွားဖွားပြောနေတာတမီးရဲ့အဲ့ဒါဆိုမမေပုံချလိုက်တော့မယ်နော်တမီးနော်အေးကျေးဇူးတင်တယ်နော်တမီးနော်အေးအေးကိုကိုရှင့်ရောစနိုကိုတယောက်ထပ်ပူပြီးမငိတွယ်စရာဘူးအဲ့ဒါစနိုကိုကိုကိုပေးတဲ့ကတိကိုကိုစနိုးတယောက်တည်းမြို့ပြန်ရထရှူတော်ထဲမှာရှောင်းနေတယ်စနိုးအရန်ရှောင်းနေလို့ကိုကိုလာခေါ်ပါနော်မြို့ပြန်ကထရှူတော်ထဲမှာစနိုးကဘာလို့ရောက်နေလဲစနိုးတယောက်တည်းအရန်ကြောက်နေလို့ကိုကိုကျေးဇူးတင်လိုက်တာကိုကိုရယ်ကိုကိုစနို့လာမခေါ်တော့ထင်ပြီးတော့ဝမ်းနေနေရအခုကိုကိုစနို့ပြစ်မထားရဘူးဆိုတာသိရတော့လေစနို့အရန်ပြော်ရတယ်သိလားမိမောမင်းကဒီကိုဘယ်လိုလုပ်ပြီးရောက်နေရလဲမင်းတင်ခေါ်လာတာမင်းတင်စနို့ကားတင်ပြေးလာတာဘာအခုဒီကဘာမလဲကိုရယ်စိတ်ရှုံလိုက်ပါတော့သူ့ကားသူ့မောင်မီထွက်သွားပါပြီဟိုဒီနေ့မင်းနဲ့ဆိုတော့ကောင်စနိုးစီရောက်လာပြီ။အရင်တော့ကဆိုဆောင်းတော့ငြင်းဖြစ်လာတယ်။ဒီကောင်လည်းကွဲသွားတယ်။ငါအဲ့ဒါဒီကောင်ကတောင်းပန်နေတယ်။ငါလိုက်ခဲ့ပြီပါ။ဟုတ်ဟုတ်တယ်။လိုက်ခဲ့ပြီပါ။
မင်းတဲ့စနိုးကိုညာခေါ်လာတာကားပေါ်ရမှာတိလိုက်ရတယ်။ "तू आ မင်းကကားတင်ပြေးလာတာ"တဲ့။စနိုးလည်းတေးချင်းသေးပါသေးဆိုပြီးကားပေါ်ခုန်ချမယ်လို့မှ "तू ကားကိုရှက်ပြေးလာ"ဒီမှာမင်းတဲ့နင့်လက်ထဲတော့ငါအပမခံနိုင်ဘူးနော်ငါကောင်ကအသက်ဆုံးပြီးကောက်ွယ်ရဲတယ်အေးအဲ့ဒါဘာဖြစ်လို့လဲသိလားနင့်ကလုံးဝမချစ်လို့ပဲစနုမင်းတင်တာမင်းကိုကားရမပေးခဲ့ဘူးဆိုရင်မင်းအခုချိန်မှာဘာဖြစ်သွားမယ်ထင်လဲစနုကားပေါ်ကခုန်ချလိုက်လို့တေးချင်လဲတေးသွားမှာပေါ့စနုကလက်တက်တက်မထီမင်းမြင်ပုံစံနဲ့ယောက်ျားတွေကိုအယုံလွယ်ပြီးရှော့တွက်တက်တဲ့မင်းရဲ့စိတ်ကိုမင်းပြုတ်ပြင်လိုက်ပါလားကွာကိုကစနုကိုနူးညံ့တိမ်မွေပြီးမြန်မာဆန်တဲ့မိန်းကလေးပုံစံမျိုးနဲ့မြင်ချင်တာမလားကောင်းပြီလေကိုကိုဖြစ်စေချင်တဲ့အတိုင်းဖြစ်အောင်စနုစူးစမ်းကြည့်မယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကိုစနုချင်းနေမိနေတူရယ်မချင်းအဲ့တော့မဖြစ်ရဘူးမင်းမင်းတော့ဂရီတောင်းထားတယ်လေဘတော်မှရီးစားစကားမပြောရဘူးဆိုမဟုတ်ဘူးလေအခုကကိုကိုစနိုးဘာသာနဲ့ရီးစားစကားပြောနေရတယ်တော်ဒီဘာမှဆက်မပြောနဲ့မင်းလည်းငါ့ကိုမချစ်ရဘူးငါလည်းမင်းကိုမချစ်ရဘူးအားလုံးညောက်ကဒီဘဝမှာဘတော်မှမချစ်ရမဲ့သူတွေလို့သဘောထားလိုက်ပါစလို့ဒီနေ့တွေ့ဆုံခြင်းမို့လဲအားလုံးညောင်ရဲ့နောက်ဆုံးတွေ့ဆုံခြင်းလို့သဘောထားလိုက်ပါစလို့ရဲ့ဒီနေ့နင်းခင်ရဲ့တချင်းဆိုတာအရင်နေ့တွေကနေမတူဘူး။နင်းခင်မှာတီဘဲဝန်းနေစရာတခုခုခံစားနေရတယ်လို့ကျွန်တော်ထင်တယ်။စစော။နင်းအခုချိန်မှာနင်းမက်နေရဲ့အိမ်မက်ကနေနှိုးထတယ်မီ။မင်းဘဝအတွက်တိုးတက်ရတိုးတက်ကြောင်းနေမင်းရဲ့လက်ထက်မှာရှိနေရပဲ။နင်းခင်ရဲ့ဆိုတာမင်းတို့အိမ်မက်တစ်ခုပဲဖြစ်စေချင်တယ်။နေခင်စကားတွေက
ဒီနေ့ထူးခြားနေပါလားဟုတ်ဘာများဖြစ်လို့လဲငါတဲ့ကွဲနေတယ်ဗျာဟုတ်ကျွန်တော်ဘာလုပ်ပေးရမလဲဟုတ်ဘာကူညီပေးရမလဲစစောမင်းကတော့တကယ်ကူညီပေးမှာလားကတိနော်ကတိယောက်ျားဆိုတာကိုပေးတဲ့ကတိကိုကိုတီးရတယ်နော်ကောင်းပြီလေဒါဆိုလို့ရှိရင်မင်းငါ့ကိုမှတ်နေတဲ့အိမ်မက်ကနေလန့်နိုးလိုက်ပါမင်းငါရှိမှချက်ရှုံးနေရတယ်ကိုအဆုံးတက်လိုက်တော့ဟာလေမိဂရီမပေးနိုင်တော့ဘူးလားယောက်ျားဆိုတာကိုပေးရဲ့ဂရီကိုကိုတီးရတယ်နော်ကောင်းပြီလေကျွန်တော်ဂရီပေးတယ်နင်းခင်ခင်ဖြစ်စေတဲ့တိုင်းဖြစ်စေရမယ်ဒါမဲ့ကျွန်တော်ဘဝရှေ့ဆက်မဲ့ခီးအတွက်အင်အားဖြစ်စေမဲ့အမှတ်တရလက်ဆောင်လေးတခုတော့နေခင်ခင်စီရနေကျွန်တော်လိုချင်တယ ဘာဖြစ်နေရလဲစနိုးစိုးစိုးကိုကို့မောင်လေးအရင်တယောက်လိုသဘောထားပြီးတော့အိမ်မက်ကလက်တော့လှုံ့နှိုးလိုက်တာပါယူသားဝန်ခံရမယ်ဆိုလို့ရှင်စိုးစိုးဘယ်တော့မှလည်းမချစ်ခဲ့ဘူးငါမင်းကိုချစ်တယ်ကိုကိုငါပေးခဲ့တဲ့ဂတိတွေငါပြောခဲ့တဲ့စကားတွေအားလုံးအိမ်မက်တည်းကြီးပဲအခုကအဲ့အိမ်မက်ကနေလက်နှိုးသွားပြီစတော့ကိုဘာမှမကြားချင်ဘူးကွာကိုစနိုးကိုချစ်တယ်စနိုးအရင်ချစ်တယ်ကွာတဆိတ်တော့ဗျာဟာတဆိတ်မကဘူးမင်းအဲ့တနေအနေပြီးတော့တောငါတအားတော့ပေါ်နေတယ်နော်ဟာဒီလေတဆိုးကြီးဗျာဘာကွာနေနေလေးလုံးလွင်နေမယ်တနေလေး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 ကောင်းပါလေယူခဏတော့ကိုကိုကိုလိုက်တာတော့နင်းကိုတိုက်လို့လည်းဟောခဏခဏအမမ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 ဘူးလေနေနေလေးလုံးလွင်နေမယ်နေနေလေးလေးလေးကောင်းပါလေနေနေလေးလေးလေးစိတ်ချတဲ့ရင်ပြီးပြီးကောင်းတာပဲကိုမမရေးအောင်နဲ့နာမည်ကျမ်းမဟုတ်ဘူးကိုကကိုရေးသေးရှိအောင်တော့မှနာမည်ကျမ်းပါဟာမြန်မာပြည်အတွေးခေါ်ပညာရှင်ခင်ဆန်းဝင်းကဝေးပါ
ตอนนี้ไม่ใช่มาหมูกูกูก็ยีทีชี้เอาโดมมานําเมจัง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 มาหมูกูกูก็
မင်းဘွားတို့အရေးကြီးဆုံးကိစ္စဆိုတာပါလေ။ဒီစီစဉ်ရတတ်တဲ့ကိစ္စ။ဘာလဲမင်းကြည့်ရှင်။ဖြစ်တူဖြစ်သွားတာ။အဲ့ဒါကြောင့်ဟိုကောင်လေးကပြောတာ။အချက်ကဆင်ဆိုလို့ရှိရင်မင်းကမျက်မျက်မြင်ပုံတာဖြစ်နေပြီ။ဘသူတွေဘာပြောပြောငါကယုံစိုက်ဘူးတရား။တနေ့ကျရင်နှိမ့်ခင်ခင်ကလက်ထပ်မှာ။ဒါမဲ့ငါမိသားစုကနိခင်ကိုလူလာကြမှာမဟုတ်ဘူးပါ။အဲ့တော့ငါတို့နှစ်ယောက်ကြားမှာယုံကြည်စိတ်ချရတဲ့လူတယောက်လိုတယ်။မင်းကအားကိုးပြရစီတင်စင်ရနော်။ငါမကြခင်ရအောင်တော့ရတော့မယ်။တနည်းတစ်ခေါက်တောင်မှငါဒီမျိုးလေးကိုပြန်လာဖြစ်ပါမလားတော့မသိပါဘူး။ကိုမငါလက်ထောက်ဆရာဝန်အဖြစ်နဲ့ပို့စတင်ဝင်ရမယ်။နှစ်နှစ်လောက်ကြာရင်ငါဘွေးလံတစ်ခုတက်ရတယ်တက်ဖြစ်လိမ့်မယ်ကွာ။ငါကိုချစ်တော့ဖို့ကိုရက်တည်နေအောင်ကြိုးစားမယ်ကွာ။ပြီးတော့မှငါသူ့ကိုလက်ထပ်မှာ။ဒီကြားထဲမှာငါတို့နှစ်ယောက်အတွက်နေရက်တည်ပေးစေခြင်းနဲ့ဟိုတငယ်ချင်းတွေထဲမှာလည်းမင်းတယောက်ကိုပဲယုံကြည်စိတ်ချရလို့ပါကွာ။ငါအားကိုးပြရတဲ့တငယ်ချင်းအားနော်။မာရုန်ရဲ့ကိစ္စကိုဘယ်သူမှမသိအောင်မသိဝဲထားပြီးကူညီပေးပါကွာတင်ကြရ။တော့ကမိမိခင်ကလွယ်ပြီးတခြားမိမတရားကိုလက်မထပ်နိုင်ရော။မာတူလေအကဲကိုမျက်မျက်နှူးနှူးကိုချစ်မိသွားတာပါ။ကောင်းပါလေကွာ။ဘာမဲကူညီပါ။我告诉你，我告诉你，你怎么会有事吧？我告诉你，怎么会？怎么会有姑姑变了嘛吧？姑姑变了来看家人，姑姑你要来看家没哩？怎么会？姑姑不对，我们两个太孤了，隔离被逼打呗，喏。ကဲလို့မြတနေ့လေးတစ်ချိန်ချင်းမှကိုစနိုးထားသွားခဲ့မယ်ဆိုရင်တော့ကိုစနိုးအပြစ်မတင်ရပါဘူးကိုရယ်စနိုးရယ်ခွဲကနေမှအဲ့လိုစကားမျိုးတွေမပြောရဘူးလေအဲ့လိုစကားမျိုးတွေမပြောပါနဲ့နော်နားရှင်နော်ကိုကိုဘွားနဲ့မထိုက်တန်တော့စနိုးဘွားအပြစ်တွေများလို့မှလည်းကိုကိုရယ်အဲ့ဒီမှာမအကြီးမဆုံးအဖြစ်ကကိုကိုစနိုးချစ်ခဲ့မိတာပဲစနိုးရဲ့ကိုကိုစနိုးစီကိုပြန်လာမှာပါကိုကိုဘဝမှာလေစနိုးတယောက်တည်းကိုပဲလက်တွဲတော့မှာကိုကိုကိုယုံမှာနော်နော်ကျေးဇူးတွေတကယ်ဖြစ်မလာခဲ့ဘူးဆိုရင်တော့မအဲ့ရုပ်ကြည့်ဖို့တသက်သာဆုတ်ကိုင်ပြီးတော့ကိုယ့်ဘဝတော့မတူဘူးဆိုလို့ရတယ်ကြည့ပြီးဘာမှတန်းမှာအာ shopping တက်လာလာဆိုပါတော့ဒီဟာนี่ดีอ่ะไปตอกกันน่ะพูดเยอะแค่เนี้ยอ๋อตะคาๆแล้วတော့ဖုံးပြည့်ဖြစ်တယ်ဗျာ तू โพสต์ဝင်ញင်ဖောင်ကြီးတင်နေတက်နေဆိုရဲအကြောင်းပေါ့ဟုတ်အခုနောက်ပိုင်းတော့ဖုံးသိမ့်မဆက်ဖြစ်ဘူးဗျာဒီဟာငင်းတီထားတခုရှိရမှာလားဗျာမင်းอ่ะตอกกะရဲ့အချက်ဆုံးငွေချင်းမှတ်လားဟာตอกกะเนี่ยပတ်သက်ပြီးတော့စုံစမ်းစရာတခုရှိလို့
मामा ओ चनो भामा मती ढाओ ना मामा भाव सोंग जामा ले नहीं ये किन्हें पता बिरो सोंग जान चिनो यो मेरो ले तो गाय अच्छे सोंग तंगे जिन पिता में लो चिनो ကိုကိုလှုပ်တယ်ရှုပ်နေလားအဲစနိုးလဲကိုကိုတတိယရဲ့အလုပ်တွေနဲ့ရှုပ်နေတာပါပဲဟယ်လိုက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 ိုစနိုးအရန်လွမ်းနေတည်လားကိုကိုလဲစနိုးကိုလွမ်းနေပါတယ်စနိုးရဲ့အော် ကိုကိုပြောရအောင်မယ်မင်းညအဆိုင်မှာယူသွားပြီဆိုတဲ့သချင်းလေးကိုရက်ကွက်အတောင်းခံရတယ်အဲ့ဒီသချင်းလေးကိုကိုဒီမြို့ကထွက်သွားတဲ့နေရာဆပြီးတော့မဆူတော့ဘူးလို့ဆုံးဖြတ်ထားတာဘာဖြစ်လို့လဲဆိုတော့စနိုးရဲ့စိတ်နှလုံးတစ်ခုလုံးကိုကိုကယူသွားလို့ပဲဒါမဲ့ပြိတ္တကလိုလိုလားနဲ့တောင်းနေတော့ สนูอ้านานาเนี่ยสู้ไล่ยาได้ล่ะสนูเลยไอ้ตะชินนี่โอ้สู้เองเนี่ยไม่อยากจ้างมีแกกูเองกูโก้กูโก้เปลี่ยวแกเลยสนูมีมาซะซันนี้ตุ้ยชินเลยลูกสนูกูจะเป็นแล้วไม่หญัดต่ออูไม่คันนี่แกเลยไม่สู้หรอก กูเปลี่ยนลาได้ขาจ้าโลษิงกูกูสิทธิ์ใต้จ้าผ่าป้าเนี่ยกำมะลีเดียวผิดนี่เสียแม้ติล่ะอ๋อเปล่าอย่างเมมีแล้วขอโลสนุมันเดลีรอคณะเปลี่ยนอย่างเมกูกูอลุชุบนี่อ่ะอ่อนแช่ไปมีแต่ sorry บ่เนาะ ဒီမှာနင်စားဖို့ချက်ပြုတ်ကြော်လို့နေရတယ်မအေးပြီးစေးုံပြေးအောင်ပါဒီမှာနင်စားဖို့ချက်ပြုတ်ကြော်လို့ပြီးငါထည့်ခဲ့ဘာလဲချိန်မရဘူးဟာလုံးရင်းကိစ္စချိန်နာရှိတယ်အော်ဟဲ့နင်ကောင်မလေးတရင်စားပြီလားအော်ဘယ်ကောင်မလေးလဲမအေးကျွန်တော်ဘာကောင်မလေးကောင်မရှိပါဘူးနင်ကြည့်နေရလားမိကောင်မလေးမဟုတ်ဘူးဆိုရင်အတိုင်းထက်လုံမဲ့တော့ကြရင်အခုနင်ကြည့်နေရလေစိုင်းသူရအောင်ဆိုတဲ့ကောင်လေးကြောင့
account လေးဆိုရသိမ်းလုပ်ပြီးသားပဲတဲ့မှားလေညာကျွန်တော်ရဲ့နေခင်ရဲ့ဘာမှမဆိုင်ပါဘူးဆိုမှအေးမဆိုင်လဲပြီးတာပဲငါသွားတော့မယ်အော်ငါစီးရုံသွားမယ်ဆိုဟုတ်ကဲ့ပါသွားပါ
Hey, tolong apa? Tia, mimpi phone call ni aja lah mimpi. Mimpi baru macam mana? Baru mimpi nak show ni. Ngah, baru ni saya show malay gua. Mimpi apa yang? Mimpi apa yang terasa tuan? Ngah seno jauh ni jauh ni aje. Ngah jauh ni tadi hub hub memang ngah tiga ni gua. Seno lalu ni dua ni sudah. Hub dia gua. Ngah ni mimpi pun biar mah anak ni. Tuhu, siapa sih saya ni? Saya tu biar awak sudah kau ni dua ni. Tuh dia pun niu, bye bye ni ngah mesiu pun bilai. Tuh dia hu, nyobi ni ah ini doma tu dunia ni jah. Apa? Ngah mesiu dah jah ni mak pasung dah meh gua. Ngah bye bye pun lai meh pun niu, meh ingin cik cah lai gua. Meh mesiu dah jah ni ingin ni esok no, mana pihak meh pihun ni dah lagi. พอให้ไปแล้วแม่เนี่ยจะไม่ดูดิ้งเลยแม่แท้เลยไอ้หนูไม่เชื่อไอ้ไม่กูกูบอกให้หนูไม่ได้ที่แม่กูอยากเห็นกูกูตีบีทามาไม่ตีบูอาเป็นลูกอ่ะมาไม่ตีแกบูตีใช่ไหมกูกูเชื่อแม่บอกจะมาขวี่ไม่ใช่หรออาลูกอาพี่ส่งตัวแกมาไปกู มันจะทำอะไรเนี่ยสิแต่ยานเนี่ยเวทที่แต่เนี่ยสุดติดมันเนี่ยข้าไม่เนี่ยปัตตบีมันได้มุกันเสียทุกสิ่งไม่เนี่ยปัตตบีอย่าอารมณ์กีบงกาช้าเกมีอ่ะ เมเนปัตตบีอย่าอารมณ์กีบงกาช้าเกมีอ่ะเมเนไม่เช่นนี้เลยกองดิจิทัลเย็ดทับไฟว่ากันง่ายสิอยู่ปุ๊บไปเกจารู้ไหมพี่รอยูบิงอ่ะอีกนิดเดียวมาเป็นรุ่นเดียวอ๋อเอ้าจะกูกลัว สาตัวเองก็ลบแค่แค่เอาพ่อแม่ไม่ตีไว้แค่สามเดือนอะไรสักจะสู้จะมาเองกูกูเองจะมาเอาฉันหนีที่เรื่องตัวเลยจะมาเอาเยาว์จีนให้ไปจะมาเอาตัวคุณผิวเบา จะมาหมาแกอาชีพเลยคุณรบกวนจะมาเต้ามาไหม
Oh, jia aku wa, malu cina le, macam la, sejauh la, hai cina, entah ni, aku buat mana? Mau apa punya? Nak sampai belum wa? Oh, ini nak apa? Habis yang mana mesti? Oh, aku dah suri wa, aku dah beli beli barang dia, cina jangan beli dia. Oh, mana? Di sana, di sana ada barang tu. Oh, aku wa beli ni di sini, beli di sini sahaja barang punya. Wah, kerana ni lebih larang awak tu. Ni dia, usai lama dah tu. Usai lama, saya tu yang awak tu, dia yang si dia. Kalau ni dia, aku lah ni. Saya tu yang awak tu, saya ni aku ya. Tuhu seji cuci saya ni, saya tu yang awak tu yang tahu. Ni dia, oh. Ni听听，听听听。哦，对了，我姑爷，这东西是木材嘛呗的，木材那真的话，你想听嘛咯？如果没改也白变。哦，木材改了，或者没得多余呀。这我们这两地话姑爷，为啥嘛？外国老百姓呢？木材当农业呢，都能捞个比我们那里多点的姑爷。苗人嘛，是的，都是苗人嘛，哪里多啦？嘿，哦，哎，不是个不露骨的牛，牛叫呀！那年轻天忙碌过没表啊？大家看牛牛，现在看见了老婆呀？比如，多少忙碌完了吧？现在几家了？明年新年再按明年的样子了，我那片没平了，咋了？你把底下，没那片哈，地里没好。俺路俺路俺路路进那干家，俺路过来叫那地铺的送片的。地里看俺路家伙白家伙嘛，打死一百遍都不下楼。地里看没那么难弄。大哥，哎呀，大哥。
ုံလဲဆိုရင်တော့အဆင်ပြေပါမယ်မင်း။ဟောပြီးတဲ့နောက်ကတော့ဘာမှမပူပါနဲ့ညီမအားလုံးအဆင်ပြေအောင်လုပ်ပေးပါမယ်။ဒါဆိုလို့ရှိရင်မနှက်ပြန်မိကဲကိစ္စအတွက်ပါစိတ်ချလိုက်။ဟောစိတ်ချစိတ်ချညီမ။ဒါနဲ့ဒိုးအတွက်ပူသမျှဆိုဒိုးသမီးမှတော့ညီမအလှဆုံးပဲသိလား။ကဲပါကျေးဇူးတင်ပါတယ်။ကောင်းပြီ။ကိုကိုကိုင်းငါလည်းခဏလိုက်ခဲ့ဘာလို့မလဲကိုကြီးကျွန်တော်ဒီမှာကဲလိုက်ခဲ့စမ်းပါအစုံမကဲလာကိုကြီးကိုကြီးမင်းကကိုကိုလို့ပြန်ခေါ်ဟုတ်ကဲ့ပါကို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 စနို့ဘယ်ကိုခေါ်သွားနေရလဲငါဘွားတယ်ဟုတ်ငါကဘာတယ်ဟုတ်မင်းတကတယောက်တည်းရှိတဲ့ကဘာကိုငါတိဆောက်မယ်ကိုကိုစနို့ကမနှက်ပြန်လက်ထက်ရတော့မှလေစနို့ကိုပြန်လိုက်ပို့ပေးပါစနို့အားလုံးတယောက်စလုံးအညာခံခဲ့ရတယ်မင်းနဲ့ငါ့ကိုအားလုံးကဝိုင်းညာခဲ့ကြတယ်ဒီမနက်မြို့ဦးစည်ကြီးမှာတွေ့ကြရတာအားလုံးအလိညာခံခဲ့ရတယ်ဆိုတော့စနို့သဘောပေါက်ပြီးသားပါကိုကိုဒါဆိုမင်းကဘာဖြစ်လို့အရာရာအားလုံးနှောက်ချသွားခဲ့လို့ဘာလို့နှောက်ချရမှာလဲမင်းကလက်ထက်သေးတာမဟုတ်နှောက်ချရဲဆိုတာလက်ထက်တာနဲ့ဘာမှမဆိုင်ဘူးကိုစနိုးရဆုံးဖြတ်ချက်တတ်တတ်ပါဘယ်ဘာလို့ဆိုလိုတာလဲကိုကိုစနိုးဘယ်တော့မှလက်ထပ်မှာမဟုတ်ဘူးကိုဘယ်လိုအခြေအနေမျိုးမှာမှစနိုးလက်ထပ်မှာမဟုတ်ဘူးစနိုးဒါဆိုဒါဆိုမင်းကတော့ဘယ်တော့မှမချစ်ခဲ့ဘူးဟုတ်လားမင်းကမတရားနဲ့အမှန်တိုင်းဖြေလိုက်စမ်းပါမင်းကတော့မချစ်ခဲ့ဘူးမလားတကယ်တော့အချစ်ဆိုတာကိုကိုကိုနားမလဲပါဘူးဘာငါအချစ်ကိုနားမလဲဘူးဟုတ်လားဆိုဒီလိုလုပ်လေမနှက်ဖြန်လက်ထက်မဲ့မင်္ဂလာပွဲပြည့်ချင်းပြတ်သွားလဲစနိုကင်းမဆိုင်တော့ဘူးစနိုဘွားရဲ့ဒီနေ့ညကိုကုကုရှင်ဝင်ထဲမှာပဲပုံအပ်လိုက်ဒါပေမဲ့ကုကုစနိုဘက်တော့မှလက်ထက်မှာမဟုတ်ဘူးစနိုမင်းဘလို့ပြောလိုက်တယ်ငါ့ကိုလက်မတက်ချင်တဲ့မိန်းမတယောက်ငါဘာလို့မျိုးလေးနေရဦးမှာလဲငါတို့ဘာမှမလုပ်ရတော့ဘူးထားဆိုရင်ကိုကိုစနို့ပြန်လိုက်ပို့ပေးပါ
တခါတလေကြတော့လေချစ်ဆိုတာကိုချစ်သူအတန့်ဆင်ဆုံးနေရာလေးမှာပဲထားပြီးအဝေးကနေပဲချစ်နေရတတ်တဲ့ကိုကိုကိုတော့ကစစကိုတော့ကကျွန်တော်မှတ်မိတာအာတာကိုတော့ကကြည့်ရတာလွန်ခဲ့တဲ့၃နှစ်ကဒီနေရာလေးမှာရှိခဲ့တဲ့စနေဆိုင်လေးကိုပြန်ပြီးအမှတ်ရနိုင်တယ်သူတွေဆိုပါစို့သုံးနေဆိုတဲ့အချိန်ကာလအတွင်းမှာအရာအလုံးပြောင်းလဲသွားပြီကိုတော်ကဟောတာနဲ့ကိုတော်ကနင်းခင်ခင်မင်္ဂလာဝဲလာတာလားဟုတ်တယ်အော်ဒါလည်းမင်းရအောင်ဟုတ်တယ်ကျွန်တော်လည်းနင်းခင်ခင်မင်္ဂလာဝဲလာတာပဲသူမင်္ဂလာဆောင်တော့မယ်ဆိုတော့ကျွန်တော်ကဒေါက်တာတော်ကနဲ့လို့ထင်ထားတာပြီးတော့မှခင်ဗျားမဟုတ်မှန်းသိလိုက်ရတယ်ဒီပါဦးမင်းကငါနဲ့လို့ဘာဖြစ်လို့ထင်ရနေခင်ခင်အခြေအဆုံးကကိုတော်ကဖြစ်နေလို့ပါကျွန်တော်နိုင်ငံသားကိုကြောင်းသွားမတက်ခင်တညာကျွန်တော်နေခင်ခင်ကဘဝကိုအရှုံးမပေးဘူးခွန်အားတည်းပေးခဲ့အိညာခမရရောက်လာပါလေကျွန်တော်ကိုနှုတ်ဆက်အနမ်းအနေနဲ့ခွန်အားတည်းပေးခဲ့တဲ့ညာကျွန်တော်ဘောအခုလို့တိုးတက်မြင်မာလာတာနှိမ့်ခင်ခင်ကျေးဇူးကြောင့်ပါကျွန်တော်နိုင်ငံသားမှာရှိနေတော့လည်းနှိမ့်ခင်ခင်နဲ့အဆက်အသွယ်မပြတ်ခဲ့ဘူးအွန်လိုင်းပေါ်မှာနှိမ့်ခင်ခင်နဲ့အရင်းနှီးဆုံးမိတ်ဆွေဖြစ်ခဲ့ကြတယ်ဟောဒါနဲ့တော့ကနှိမ့်ခင်ရဲ့ Facebook account သိလားမသိဘူကွာကျမကိုဒီလိုပုံစံမျိုးလေးနဲ့မှသဘောကျတာကျမနှလုံးသားရဲ့အနီးဆုံးနေရာမှာရှိနေတဲ့ဆွဲကြိုးလေးကကိုကိုကျမကိုလက်ဆောင်ပေးထားတဲ့အမှတ်တရဆွဲကြိုးလေးပါကျမငငယ်တော့ကယောက်ျားတယောက်ကိုအချစ်ဦးဆိုပြီးယူယူမမှိုက်ချစ်ခဲ့ဘူးတယ်ဒါပေမဲ့ကိုကိုနဲ့တွေ့တော့မှကျမအဲ့လိုတကယ်ချစ်တာမဟုတ်မှန်းနားလေသဘောပေါက်လာမိတယ်တကယ်တော့ကျမဘဝမှာကိုကိုချာနှလုံးသားတဲ့ကို
virus ဝင်လာမှန်သတိထားမိပြီးနှလုံးသားထဲသို့ဝင်သော virus ကိုအချစ်ဟုခေါ်သည်ဆိုတဲ့ theory ကိုချွေးချက်ရှိလက်ခံခဲ့တာပါအဲ့ဒီ virus ကိုကိုကိုဒေါက်တာကကုသပေးလိုက်မယ်လို့လဲတချိန်တော့ကျမစိတ်ကူးနဲ့ယူခဲ့ပူပါတယ်အခုတော့ကိုကိုအသေးရပါမယ်အချစ်မျိုးနဲ့ချက်သွားရင်ဝလွယ်ပြီကျမဘာမှမတတ်နိုင်တော့ပါဘူးဆူတောင်းနိုင်တာပြည့်မယ်ဆိုကျမသိတော့ပါမကြည့်ပါဘူးအဝေးတနေရာမှာကိုကိုတရသူချစ်တဲ့မိသားစုလေးနဲ့အတူပျော်ရွှင်ချမ်းမြေ့နေမယ်ဆိုရင်ကျမတိပြောပါပြီ ကိုတော့ကကျွန်တော်ကတော့ကျွန်တော်ချစ်ရတဲ့ချစ်သူကိုအဝေးကနေအတန့်အစင်ဆုံးကြည့်ရတဲ့အရာကဆွဲနေပြီဗျာကိုတော့က